ကျခုအခါရုပ်စောပူဇော်အကြရမယ်ဂါထာတော်ကတော့ဇလုံမြုပ်မအောင်မြင်ဘုရားကြီးမှာစံမကံဂါထာတော်ကြီးပဲဖြစ်ပါတယ်ဒီစံမကံဂါထာတော်ကြီးကိုရုပ်ဖတ်ပူဇော်သူများဟာကိုယ်လံရေလံလေလံခီးသွားတဲ့အခါမှာဘေးအန္တရာယ်ကင်းကြောင်းလက်တွေ့အကျိုးပေးခြင်းကိုခံစားရသူတို့ရဲ့ကိုယ်ရိမှတ်တမ်းများအရာသိရှိရပါတယ် ဒီကားတော်မြတ်ကြီးကိုပါဠိတည့်တည့်ဖြစ်စေအနှစ်မြန်မာပြန်ဖြစ်စေမပြတ်ရွတ်ဖတ်ပူဇော်ပါကဘေးဥပ္ပယံဆွေအန္တရယ်အမျိုးမျိုးကင်းခြင်းအနာရောဂါကင်းရှင်၍ကျမ်းမာခြင်းနှင့်ပြည့်စုံခြင်းလောကအကံအယောင်အဝယ်များအစဉ်ပြေပြီးတော့စီးပွားရေးလှလာပါများတွတ်တဲ့ခြင်းသွားလျာလာလျာရောက်လျာမှာလူကျက်လူကင်ပေါ်များခြင်းမိမိအာညူစုသူမရှိကူညီသူသာရှိခြင်းမျက်နာမြင်ချက်ခင်အတန်ကြာသနာဟုသော အကျိုးတူးများကိုရရှိခြင်းမိမိရတဲ့ဇုံတရားရံပြုရံလာသောရံသူပင်လျင်ရံမပြုဘဲမေတ္တာစိတ်ဝင်ကလိုအပ်သမျှကိုကူညီသွားခြင်းအစရှိတဲ့အကျိုးတူးတရားများကိုရရှိခံစားကြရခြင်းပညာဉာဏ်ထက်မြက်ပြီးခက်ခဲတဲ့စာများကိုကြက်မှတ်ရလွယ်ကူခြင်းစာမုပ်ဖြည့်စုံမိကြောင်းသားများအလုတ်ကိုင်းဝင်းဝင်းရှောက်ထားကြသူများ ဤကားသာတော်မြတ်ကြီးကိုအမျက်မပြတ်ရွတ်စုပူဇော်ပါကကြက်ထားသောစာများမှတ်မိနေပြီးတော့စာမွေးဝဲအရှိန်ကြောင့်ကြက်မှတ်ထားသည်များမေးပြောင်းခြင်းအလင်းမရှိဘဲချောမောစွာဖြေဆိုနိုင်ခြင်းရွတ်ဖတ်ပူဇော်မှုအကျဉ်းရက်လာနှင့်ကြာမြင့်လာပါကကိလေသာများလျော့ပါးပြီးနိဗ္ဗာန်သို့မျက်မှောက်ပြုရန်အထောက်အပံ့ကိုရရှိနိုင်တယ်လို့ပင်အဆိုရှိပါတယ်အရေးကြီးဆုံးချက်ကတော့ယုံယုံကြည်ကြည်နဲ့ရွတ်ဖတ်ပူဇော
အတုသဖြင့်မြင့်မြတ်တော်မူကုန်သောမာမေတ္တာရှင်ဖြစ်တော်မူသောမြတ်စွာဘုရားသခင်တို့အားရှိခိုးပါ၏ထိုဘုရားရှင်တို့၏တကုတေဇောမေတ္တာတော်အာနုဘောတော်တို့ကြောင့်ရေပေမိဘေခုတုဘေမင်းစုမင်းညက်ဘေလက်နေဘေသာသောသမီစုဘေအစရှိသောဘေတို့ကိုမုချမသွေအောင်မြင်နိုင်ပါစေတည်းအကျဉ်းကြောင့်အကြောင်းတရားကိုဆွေးပြသောအကျိုးတရားသည် ကံစေဥဒ္ဓဟာရဒီဝသောကြောင့်တရားလေးပါးတို့ပေါင်းကားပြုပြင်ဆင်ရသည်ဖြစ်၍အမျက်မရှိကုန်ခန်းခြင်းသဘောရှိ၏ပျက်စီးခြင်းသဘောရှိ၏ယာကကင်းယာခန္ဓာအာယရဏတတ်တို့ချုပ်ရာညင်ရဖြစ်သောနိဗ္ဗာန်ချမ်းသာကိုပညာရှိသူတော်ကောင်းတို့သည်နှစ်သက်မြတ်လို့ကြပါကုန်၏ဒါကတော့စမကံဂါထာတော်ကြီးရဲ့မြတ်မပြန်ဖြစ်ပါတယ်